မင်္ဂလာပါခင်ဗျာဆရာငယ်ပါခင်ဗျာဆရာငယ်မိပါတွေအားလုံးဒီနေ့မှာတော့ဆရာကိုအမေးအများဆုံးဖြစ်တဲ့ဆရာရဲ့အိုးအိမ်ရှံမီပိုင်ဆိုင်ကျလိုက်တာအိုးအိမ်ရှံမီကိုပိုင်အိုးအိမ်ရှံမီပိုင်ဆိုင်ဖို့ဘလို့ရရမျိုးလှုပ်ရင်ကောင်းမလဲပေါ့ဆရာကိုလာမေးကြတယ်ဆိုတော့ဆရာကိုယ်တိုင်လည်းဟလာဒီရဲ့ကျေရလေးကိုဆရာအားလုံးကိုပေးချင်နေတာကြာတယ်သို့တော့ဆရာကဒီနေ့မှာတော့လော်လော်နဲ့ထိထိရရဖြစ်စီပြီးတော့မခတ်ခဲပဲနဲ့အားလုံးတို့ကလှုပ်လို့ရမယ်ရေတရားဟာစင်ဖို့တည်းရှင်ဖို့မကြည့်အောင်လို့ဆရာအိုးအိမ်ချမ်းမီပေါင်းဆိုင်စီဖို့အတွက်မိမိတို့ယုံကြည်အားကိုးရသောအားထားရသောဟာလားအထောက်အပံ့ကုသိုလ်ကောင်းမှုလေးပြုပြီးတော့လှုပ်လို့ရတဲ့အိုးအိမ်ချမ်းမီပိုင်းဆိုင်စီရန်အတွက်ရေတရားလေးကိုဖော်ပြပေးလိုက်ပါတယ်ခင်ဗျဆရာကိုဒီဗီဒီယိုလေးကိုသဘောကျတယ်ဆိုရှယ်ပေးသွားကြပါအောင်ခင်ဗျအကျေစုများစွာတင်ပါတယ်ဟာလားဆရာရဲ့အင်္ဂလိပ်တစ်လုံးတော့ပိုင်းဆိုင်ခြင်းနဲ့ဟာဆရာရဲ့ဒီဘဝတော့တချို့တွေလည်းလာညှိကြတယ်ပေါ့အိမ်လေးနဲ့ကိုအိုးကိုအိမ်လေးနဲ့ကိုအိုးကိုအိမ်လေးနဲ့နေချင်လိုက်တာဆရာရဲ့ပေါ့တချို့ကလည်းဟာတရှင်းနေတောင်ရှိတာပဲဟာဟိုရင်ဝင်မှာခိုးလုံရဒါဟာလဲအိမ်ပေါ့ဆိုတော့ဒီလိုအိမ်မျိုးလေးတွေပိုင်ဆိုင်ဖို့တော့အိုးအိမ်ချမ်းမီပိုင်ဆိုင်စီရန်တော့နော်အိုးအိမ်ချမ်းမီပိုင်ဆိုင်ခြင်းစီနဲ့ရေရရာအနေနဲ့ဆိုရင်တော့မိမိတို့အနေနဲ့ဆရာကဒါကိုပုံသေးတကားကလေးကိုလည်းရေရရာလုပ်ပုံလေးကိုရှင်းပြပေးမယ်ဆိုတော့ဆရာတို့နံပါတ်1တစ်ချက်ကဖျားတည်တဲ့အခါမှာဖျားထိတင်ရပါတယ်ထို့သူပဲအိမ်တိုင်းမှာအိမ်ဦးနှက်ဆိုတာရှိသလိုဟာလားအိမ်ခေါင်တိုင်းရဆိုတာလည်းရှိတယ်ထို့အပြင်နောက်တစ်ချက်အနေနဲ့ဟာလားဟိုဘယ်လိုပြောရမလဲအိမ်တိုင်းမှာဆရာတို့ဗုဒ္ဓဘာသာလူမျိုးတွေဆိုရင်တော့ဖျားကြောင်းဆောင်ရှိသလိုပေါ့အိုးအိမ်ချမ်းမီပိုင်ဆိုင်ခြင်းဖို့အတွက်အယိတ်အဝါဒရရှိစေဖို့အတွက်အယိတ်အဝါဒခိုးလုံရဖြစ်ဖို့အတွက်ဆရာတို့ထီးဟာအိုးအိမ်ချမ်းမီနဲ့တူတယ်ဒီကချောင်းဟာနေပူတဲ့တံလဲခံနိုင်တယ်လို့မိုးရွာတဲ့တံကိုလည်းကာကွယ်နိုင်တဲ့အန်တုနိုင်တဲ့ကြံ့ကြံ့ခံနိုင်စွမ်းအထောက်အပူဖြစ်စေတဲ့အရာမျိုးလိုပဲအိမ်ဆိုတာဟာလည်းမိကိုအားထားရအတွက်လိုအပ်တာပေါ့ဒါကြောင့်အိုးအိမ်ရှံမီပိုင်ဆိုင်စေဖို့အတွက်ရေတရာအနေနဲ့လွယ်လွယ်လေးပါအိုးအိမ်ရှံမီကိုအထူးပြုတဲ့သဘောအနေနဲ့အိုးလေးတစ်လုံးလုံးမယ်အိုးလေးတစ်လုံးမှမအားရဘာလို့ရမလဲဆိုတော့နော်အဲ့ဒီအိုးလေးကိုဆိုတော့အိုးလေးထဲမှာမိမိအသက်က30ဆိုထီတသေးလေးတွေကြီးပဲทีอัพอยู่อวัยตะเตลิดิจีเวอัลละ30แท้บาโทษเพียงโอมิมิอัตหา40ဆိုทีตะเตอวัยนี้ดิจีเวอัลละ40แท้บา40ကိုโทโอเเละมาแท้โอมามาโอเอ็งแชมเปี้ยนปိုင်းဆိုင်มาซิหลูยีเนาะโอมาโอเอ็งแชมเปี้ยนปိုင်းဆိုင်มาซิหลูยีอัตาโอเล่มาโอเอ็งแชมเปี้ยนปိုင်းဆိုင်มาซิဆိုပြီးทีเล่แท้อัตตะก25ဆို25ละแท้บ่แท้ပြီးตัวได้อะမိမိရဲ့မွေးနေ့ရောက်တဲ့အခါမိမိဟာကြာစာပတိဆိုကြာစာပတိရဲ့စနေဆိုစနေရက်အင်္ဂါဆိုအင်္ဂါရက်ထိုရက်ရဲ့မနက်ထိုရက်ရဲ့မနက်9နာရီကနေပြီးတော့17နာရီအတွင်းမနက်ပိုင်း9နာရီကနေ17နာရီအတွင်းမှာမိမိအာယုံတဲ့တဲ့အာယုံကြတဲ့ဟိုအချိန်အပိုင်းချမိနေလေးတခုမှာမိမိရဲ့ဂျိုခွင်ဖရာစနေဂျိုတောက်အင်္ဂါဂျိုတောက်တင်းလာဂျိုတောက်ဒီဖရာမှာတွားရောက်လူတန်းပြီးတဲ့အခါထိုကနေအပြန်ကိုကနေအပြန်ဘာလို့ရမလဲဆိုတော့တန်ခါကိုထီတလက်တော့မဟုတ်ယဟန်တန်ကာကိုထီလေးတလက်လှူပေးဖို့လိုအပ်မယ်ဒါဆိုရင် OA ချမ်းမီပိုင်းကိုပိုင်းဆိုင်ရပါလိမ့်မယ်ခင်ဗျာနော်အထောက်အပံ့လည်းဖြစ်စေရပါမယ်ဒါပြီးတဲ့အခါဟုတ်လားအဋိဌံလေးအနေနဲ့စတရဝင်နာမျိုးတော့မဟုတ်မိမိရဲ့တတ်စီဝင်နာမျိုးလှူပေးပါဆရာကြီးဘလို့အဋိဌံဝင်ရမလဲဆိုရင်တော့အကောင်းဆုံးအနေနဲ့ကတော့အထောက်အပံ့နေရအောင်တမာတိဝနှကောင်းနှက်မြက်တည်းအထောက်ပံ့ရအောင်24ပဋ္ဌာအကျေရွတ်တာမျိုးတော့မဟုတ်မြေတာတော့ရွတ်ပါရွတ်တဲ့အခါမှာလည်းနံပါတ်1တစ်ချက်ကဖျားပင်ပါနမနှစ်တစ်ချက်ကနတ်ပင်မှာနမ3တစ်ချက်ကမိမိမြေတာတော့ယွတ်မလားပဋ္ဌံယွတ်မလားယွတ်ဆိုပါယွတ်ဆိုပြီးသွားတဲ့အခါမှာဟာလားနတ်တွေတော့ပင်သားပြီးအမြဝေပေါ့အမြဝေပြီးတော့နတ်ပို့ပါဒါဆိုရင်နတ်တို့ဓမ္မတိဝနှစ်ကောင်းနှစ်မြတ်စကြဝဠာတိုက်တပေါင်းမှာနေထိုင်တဲ့ဓမ္မတိဝနှစ်မြတ်နတ်အပေါင်းရဲ့စီးစိမ်ဥစ္စာချမ်းသာခြင်းဟာဖုံတကူဖြစ်တယ်သူတို့ဟာမိမိဝေမြားလိုက်တဲ့အမြတွေကိုတာဓုခေါ်နိုင်တဲ့အခါဖုံတကူတူတက်အယောင်ဝါတူတက်လာတဲ့အခါအဲမိမိကြောင့်ထီပေါက်သွားတဲ့အခါသူတို့ဟာမိမိကိုယ်တိုင်ဘာလို့အဲ့နေလဲဆိုပြီးထိုလူသားရဲ့အထောက်အပံ့ဖြစ်စေဖို့ထိုလူသားရဲ့လိုအပ်ချက်တွေကိုဖြည့်ဆွမ်းပေးလာလိမ့်မယ်။ဒါကြောင့်ပဋ္ဌံပယိရွတ်ဆိုပြီးတဲ့အခါအမြဝေခြင်းအားဖြင့်ဒါလေးပိုင်ဆိုင်ခြင်းတဲ့အကြောင်းအိမ်လေးတစ်လုံးတော့ပိုင်ဆိုင်ခြင်းတဲ့အကြောင်းဆူတောင်းထောက်ပနာပြုပါကတကယ်ကိုတိတ်ချအိုးအိမ်ချမ်းမြေပိုင်ဆိုင်သွားစီမဲ့ရေရရာအထောက်ပံ့ကောင်းလေးဖြစ်ပါတယ်ခင်ဗျာ။ဇာဆာအနေပြန်ပြောပါမယ်။နော်။အိုးအိမ်ချမ်းမြေပိုင်ဆိုင်စေဖို့အတွက်အတာအိုးလေးတစ်လုံးလိုတယ်အတာအိုးလေးမှာမအိုးအိမ်အိုးအိမ်ချမ်းမီပိုင်းဆိုင်ပါစေကြီးဒါပြီးသွားတဲ့အခါထီလေးတတ်စိတ်ထဲပေါ့
ဒီအဖြူသေးလေးအဖြူသေးလေးတွေတတ်စီထက်ထက်ပြီးရေလေးထက်ပြီးမိမိရဲ့မွေးနေရောက်တဲ့အခါ9နာရီကနေ17နာရီတင်းသွားရောက်လှူတဲ့ဖို့ကအပြန်တန်ငါကိုထီလေးတက်လက်သို့မဟုတ်ဘုံကြီးကြောင့်ကိုဝင်ပြီးထီလေးတက်လက်လှူတန်းပြီးတဲ့အခါထိုနေ့မှစ၍အထိတ်တန်17ရက်ဝင်နာမျိုးသို့မဟုတ်တတ်စီဝင်နာမျိုးမြေတာတို့သို့မဟုတ်ပဋ္ဌာန်းအကျယ်ရွတ်ဆိုပြီးအိုးအိမ်ချမ်းမီပိုင်ဆိုင်မှုအတွက်ဖျားပင်မှာနတ်ပင်မှာအမြောက်မိမိတို့ပဋ္ဌာန်းပရိရွတ်ပါအမြောက်ဝေပါနတ်ပူပါဒါဆိုရင်မိမိတို့ဟလာထူးထူးခြားခြားပဲတမာတီဝနှကောင်းနှက်မြဆက်ကြဝါရာအပေါင်းတိုက်တသောကနှကောင်းနှက်မြအပေါင်းသူတော်စင်မိမိတို့နဲ့ပဋ္ဌာန်းဆက်ရှိတဲ့ဝိဇာဇောကြီးတစ်ဖက်တည်းအဆရှိတဲ့ဂုံနဲ့သူတွေဟာမိမိကိုအိုးအိမ်ချမ်းမီထောက်ပံ့စေဖို့မိမိရွတ်ဆိုတဲ့လူသားနဲ့ဒါနာကုသိုလ်သီလကုသိုလ်အဆရှိတဲ့ကုသိုလ်တွေကိုအထောက်ပံ့ပြုပြီးတဲ့အခါဒါအပြင်ပဋ္ဌာန်းတရားရဲ့အစွမ်းအဆရှိတဲ့အရာမျိုးတွေကြောင့်မိမိဟာတိတ်မကြခင်ကာလအတွင်းမှာပဲအိုးအိမ်ချမ်းမီပိုင်ဆိုင်သွားမယ်ဆိုတဲ့အကြောင်းဆရာလက်ခမောင်းခတ်ဟောရင်းနဲ့အဆဆာရရမိမိတို့ပိုင်ဆိုင်သောမိခိုတွေ့တာရဦးအိမ်ရှမ်းမီလေးပိုင်ဆိုင်ကြပါစေကြောင်းဆရာငယ်ဆုတောင်းပေးလိုက်ပါရခင်ဗျကျေးဇူးများစွာတင်ပါတယ်ဆရာငယ်ပါဆရာငယ်ရဲ့ဗီဒီယိုတွေတော့ဆရာငယ်ပေးတဲ့ page မှာလဲ like ရိုက်ဟာလာတိုက်ရိုက် like ဟောစရံနေအပတ်တာဟောစရံနေကြည်နိုင်တယ်လို့ဗီဒီယို shorts ဗီဒီယိုရရာတူလေးလည်းကြည်နိုင်တယ်ဆိုတဲ့အကြောင်းနဲ့ဆရာကိုချက်ပြသွားပါအောင်ဆိုတဲ့အကြောင်းထားလောင်းပြောရင်းနဲ့အောင်မြင်မှုအပေါင်းတရဘူးစောင်းလို့အဆဆာရရဦးအိမ်ရှမ်းမီပိုင်ဆိုင်ကြပါစေခင်ဗျကျေးဇူးတင်ပါတယ်